ုဆရာဒီဓမ္မတာလာတယ်ဆိုတဲ့ကိစ္စကကျွန်တော်တို့မြန်မာလူမှုအတိုင်းအဝိုင်းမှာဆိုရင်အရင်ရှက်ဆရာကောင်းတဲ့ကိစ္စအနေနဲ့မြင်ကြတယ်ပေါ့နော်ဒီနေဘက်တွေမှာဆိုပို့ပြီးတော့မှစိုးပါတယ်အဲ့တော့ရှက်ဆရာကောင်းတဲ့အခါကျတော့ဒါတွေကိုဟိုဒီပတိပေးပြီးတော့မှမတိကြအောင်မတိကြတော့မိန်းကလေးအများစုမေးလိုက်လို့ရှိရင်ဓမ္မတာလာနဲ့ပတ်သက်ရင်ဘယ်လိုဖြစ်လို့အဲ့ဓမ္မတာဆိုတာလာတာလဲဆိုတော့မတိကြအောင်သူတို့တင်လားဆိုတော့မဟုတ်အိမ်တောင်တွေရအစဒီကွန်ဝင်တားနေတွေသူတို့တုံးကြတဲ့အခါမှာဒီအကြောင်းအရာနဲ့ပတ်သက်လို့ရေးရမတိနေကြတော့ဒီမိန်းကလေးတစ်ယောက်ဓမ္မတာလာတယ်ဆိုတာခန္ဓာကိုယ်ထဲမှာဘယ်လိုတွေဖြစ်ပြီးတော့မှဒီဓမ္မတာလာခြင်းဆိုတာဖြစ်လာတာလဲပေါ့နော်အဲ့ဒါလေးကိုစပြီးတော့မှရှင်းပြပေးစီချင်ပါတယ်ဆရာယာဒီတစ်ခါမှမလာဘူးတဲ့ကျွန်တော်တို့နှစ်ယောက်ကဒီပုံမှာယာဒီအကြောင်းပြောချက်မှာဆိုတော့နည်းနည်းတော့ကိုယူကဟာတော့ဖြစ်နေမလားမသိပါဘူးလေအဲ့တော့ကိုဖြူလေးယာဒီတခါမလာဘူးကျွန်တော်လည်းတခါမလာဘူးနော်သို့တော့ယာဒီလာခြင်းအကြောင်းကိုကျွန်တော်တို့နှစ်ယောက်တည်တဲ့လူလည်းသိရှိမယ်မထင်ဘူးအဲ့တော့ယာဒီလာတဲ့အကြောင်းကိုဘာဖြစ်လို့သိဖို့လိုတာလဲဆိုတာစဖို့လိုတာပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့လူမှုတိုင်းဝိုင်းနော်ဒီမြန်မာယဉ်ကျေးမှုနော်အဲတိုင်းဝိုင်းမှာဒီမိန်းကလေးတွေယာဒီနဲ့ပတ်သက်လာလို့ရှင်နော်အတိအမြင်အမားတွေနော်အယူဆအမားတွေကနော်ဒီမျိုးသမီးတို့ရဲ့စိတ်ဝိဒနာတွေပို့ပြီးတော့ထိခိုက်နာကျင်အောင်လုပ်နေလို့ကျွန်တော်ခံစားရပါတယ်เนาะဘာကြောင့်လဲဆိုတော့ကျွန်တော်အလုပ်ကနေ့စဉ်နဲ့မြဒီအမျိုးသမီးတွေနဲ့เนาะဒီယာတီတွေနဲ့ပတ်သက်နေတာဟုတ်အဲ့တော့ပထမဆုံးအနေနဲ့ဒီယာတီလာတယ်ဆိုတာကိုเนาะကျွန်တော်တို့အဲဒီမြမတိုင်းဝိုင်းမှာဟာဒါရီယာเนาะသွေးပုတ်တွေဆင်းတာပဲเนาะအညစ်အကြေးတွေဆင်းတာပဲเนาะအဲ့ဒီအချိန်ကျရင်ဟာရုံညံ့နေမမြင့်မြတ်ဘူးနော်အားဒီချိန်ကျရင်ဟာခေါင်းမလျှော်ရဘူးနော်မြင့်မြတ်တဲ့နေရာတွေမတွားရဘူးစသဖြင့်နော်ဒီလိုယူဆတွေကမိန်းကလေးတွေရဲ့အဲနော်သူတို့ရဲ့နှလုံးသားတွေထဲမှာခံစားချက်တွေထဲမှာငငယ်လေးတွေကရိုက်သွင်းသားတယ်လို့ခံစားနေရတယ်နော်အဲ့တော့အဲ့ဒီကိစ္စတွေကလည်းကျွန်တော်ဒီမှာခေါင်းတင်မှာပေးထားတဲ့နော်စိတ်ဝေဒနာတွေကိုပို့ပြီးတော့နော်တွန်းပို့နော်ပြင်းထန်လာအောင်လုပ်ပေးနေတယ်လို့ကျွန်တော်ထင်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်ဒီယာတိလာတယ်ဆိုတာဟာခုနကလို့သွေးပုတ်တွေဆင်းတာမဟုတ်ဘူးအာမင်္ဂလာမရှိတာမဟုတ်ဘူးဒါအင်မတန်မင်္ဂလာရှိတာနောက်ပြုလို့ရှိရင်အဲဒီယာတီလေးဆင်းနေဆိုတာဘာလဲပေါ့နောက်ကျွန်တော်လင်္ကာလေးတစ်ပုဒ်ဆက်ဘူးတယ်နော်အဲယာတီဆိုတာဓမ္မတာတဲ့နော်အပြူဖြစ်ရင်လာတတ်တာတဲ့ဆိုတော့မင်းကလေးတွေမှာနော်ယာတီလာတယ်ဆိုတာဟိုခလေးဘဝမှာလည်းမလာဘူးဟိုအဖွားကြီးဖြစ်သွားရင်လည်းမလာဘူးအဲသူကအပြူလေးစပြီးတော့ဖြစ်ပြီလောကကြီးမှာတခါလေအလှပလေးနဲ့ပြည့်စုံလာပြီပြောမယ်ဆိုရင်မင်းကလေးတယောက်ကိုကဘာလောကကြီးတဲ့ဟိုနော်အဲမိုးနဲ့မင်းကြီးကပို့လိုက်တာဘာလို့ဖို့လဲဆိုတော့မိခင်လောင်းနေဖြစ်ဖို့နော်အဲ့တော့ပျို့လေးစဖြစ်ပြီဟာမိခင်လောင်းဖြစ်နိုင်ပြီဆိုတော့ဟိုနောက်ဆုံးနော်ဒါတက်တည်ပြလိုက်ခြင်းဟာဒီယာတီသွေးပါပဲအဲ့တော့မင်းလေးတယောက်စပြီးအပျို့ဖြစ်လာပြီဆိုဟာကရွံ့ရွံ့လေးလိုပါလှပ်ပတ်လာမယ်နော်အဲလှပ်ပတ်လာပြီးပြီအဲနောက်ဆုံးတစ်ဆင့်ရတော့ဗာလေဆိုလို့ရှိရင်သူ့ရဲ့တာဟုအိမ်လေးတွေနော်သူ့ရဲ့မျိုးပွားအင်္ဂါတွေမှာအပြောင်းလဲအများကြီးဖြစ်လာတယ်နော်တာဝင်လေးနှလုံးကနေပြီးတော့လာတင်လာတင်မျိုးဦးလေးတစ်လုံးကြွေပြီးတယ်ကြွေပြီးတဲ့မျိုးဦးလေးဟာဒါခလေးလေးတယောက်ဖြစ်ဖို့ပဲအဲ့တော့ဒီကြွေပြီးတဲ့မျိုးဦးလေးမျိုးအောင်နာနဲ့အဲသူကနေဖို့တွေ့တဲ့အိမ်ထဲမှာနော်ဟော်မုန်းတွေကနေပြီးတော့ဘာလို့ပြင်ဆင်ပေးလိုက်လဲဆိုလို့ရှိရင်တင်းရဲ့အတွင်းမီးလေးကိုထူထဲလာစေတယ်တလောက်တစ်ကြိမ်အဲ့တော့မျိုးဦးလေးကနေပြီးတော့မျိုးအောင်နာနဲ့ဟာအဲ့ဒီတတိတာလေးဟာဒီအဲတင်ရဲ့အတွင်းမီးလေးပေါ့ဦးနာထူထဲနေတဲ့တင်ရဲ့အတွင်းမီးလေးတော့ဝင်ရောက်သွားပြီဆိုရင်ဟာမှာကိုဝင်ရှိသွားပြီဒါမိခင်ဖြစ်သွားပြီပေါ့သို့တော့အဲခုနကတော့ကြွေကြလာတဲ့မျိုးကလေးဟာတတိမအောင်မင်းနဲ့အဲသူ့အလိုလိုနော်ပျက်စီးသွားပြီဆိုလို့ရှိရင်ထူထဲလာတဲ့ဦးနာတင်ရဲ့အတွင်းမီးလေးဟာနော်အဲအလိုလိုနေနဲ့တလောက်တစ်ချိန်ကြွေကြသွားပါလေရောအဲ့တော့မျိုးလေးရယာဒီမလာအဲတတိမအောင်လို့เนาะအဲ့ဒီတင်းတွင်းမေးလေးရသူ့အလိုလိုကြွေချသွားခြင်းကိုကျွန်တော်တို့ကယာဒီလာတယ်လို့เนาะခေါ်တာဖြစ်ပါတယ်เนาะအဲ့ဒီယာဒီသွေးလေးဖြစ်နေလာစဉ်လာစဉ်เนาะတစ်ခါတစ်ခါလာတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုเนาะအဲယာဒီတို့မှုဓမ္မရာဆိုပြီးတော့မြန်မာလိုလှလှပပလေးကိုเนาะခေါ်ရတာဖြစ်ပါတယ်အဲ့တော့เนาะဒီဟာလေးကိုကြည့်လိုက်ပြီဆိုလို့ရှိရင်ဒီယာဒီလာတယ်ဆိုတာဟာမိန်းကလေးတယောက်မှမဖြစ်မနေနော်မိခင်လောင်းဖြစ်မဲ့မင်္ဂလာတိုင်းအတွက်လာစဉ်လာစဉ်နော်ဒါအမတန်မင်္ဂလာရှိတဲ့နော်လက္ခဏာတစ်ခုဖြစ်တယ်နော်အဲ့ဒီအချိန်မှာမျိုးနော်အဲ့ဒီအချိန်မှာသူကသွေးပုတ်တွေဆင်းတာလည်းမဟုတ်ဘူးမင်္ဂလာမရှိတာလည်းမဟုတ်ဘူးနော်အဲ့ဒါကြောင့်မလို့အဲ့ဒီအချိန်လေးမှာနော်အဲကိုယ့်ရဲ့စိတ်ထားသဘောထားအနေနဲ့ကအာဒီအချိန်ကတိတ်ကိုနော်အဲဒါမင်္ဂလာရှိတဲ့အချိန်လေးဖြစ်တယ်နော်အဲ့ဒီအချိန်မှာခေါင်းမလျှော်ဘူးလို့မြင်းပြတ်တာတွေမလုပ်ရဘူးလို့ဟာအဲ့ရတဲ့မှာခွေနေရမယ်ဟာတယောက်တည်းနေအဲ့ဒါကြီးအကုန်မှားပြင်းပါတယ်နော်အဲ့ဒီဟာလေးကိုကျွန်တော်တို့ကနော် emphasize လုပ်ပြီးတော့နော်အလေးနဲ့ထားပြီးတော့ပထမဆုံးပြောကြားလိုပါတယ်နော်ယာတိလာတယ်ဆိုတာဒ
ဒါဓမ္မတာပါเนาะတလားတကြိမ်မြို့သမီးတိုင်းเนาะတကယ်ကြမ်းမာတဲ့အေးပျော်ရွှင်တဲ့မိခင်လောင်ဖြစ်မဲ့မြို့သမီးတိုင်းเนาะလာတင်လာတင်เนาะမင်္ဂလာရှိတဲ့အချိန်လေးကိုဖြတ်တန်းခြင်းဟာဒါယာတိလာခြင်းဖြစ်ပါတယ်လို့ပရမတ်သူပြောကြလို့ပါ CFAM, caring for well-being.